အရိကဖက်ရှင်ဟောပေါ့နော်တခါကြလဲအဲဟိုဈေးအရင်ကြီးရမဟုတ်ဖွင့်နဲ့လှနေအောင်လဲရွေးချယ်တာလည်းရှိတယ်တခါကြလဲဟို branded ကိုအဓိကဦးစားပေးတာမဟုတ်ကိုကိုတိုင်း hammock ကိုပို့ပြီးတော့ဦးစားပေးတာများတယ်ဟော branded ကတော့ဟို80ပါကြီးကင်တာ80ကတော့ကင်တယ်ဒါပေမဲ့ဒီနေ့တော့ပါမလား80ကတော့ဒီဟို MV တို့ပါတော့ပါအဲ့တော့ vs ဟို versus တို့ပါတော့အဲ့ရတော့အသေးဆွဲပဲပေါ့နော်မျက်မှန်နေပါလေအဲ့လိုပဲကြိုက်တယ်ဟုတ်အဲ့ဘူးတယ်88ဆိုရင်အဲ60လောက်အသိ60လောက်ပေါ့အရင်ကတော့ဝယ်ထားဘူးတာပေါ့နော်အဲ့အခုနောက်ပိုင်းကျတော့အဲ့အရာတိတ်ပြောငွေကျင်တော့ဘူးနဲ့မျောတယ်ပေါ့နော်အဲ့အသိ60လောက်အဲ့ကအဲနှစ်လုံးလောက်ရှိရပေါ့နော်အရှိရမျက်မှန်ဆိုရင်လည်းအဲ့လိုမျိုးဟိုရှိရအဲဒေါ်လာ1500 2000ဟိုဘူးကိုရှိပြတ်မှန်ပေါ့နော်ဝယ်ထားဟိုအဓိကအဲ branded ဆိုရင်တော့ AK အဲမျက်မှန်အဲ့နှစ်ခုတော့ branded ကိုသုံးတယ်ကျန်တာတော့မသုံးဘူးကျန်တာ branded ကိုအဲ့လောက်ကြီးမကြိုက်ဘူးဘာလို့လဲဆိုတော့မျက်လုံးကြတော့မျက်မှန်ကြတော့အရေးကြီးတယ်အဲ့ကြောင့် branded ကသူကရှားရှိခံတယ်လေရှားရှိခံတယ်သုံးကျင် depreciation နဲ့တစ်လောက်ဟိုမှာ1000လုံးနဲ့တွဲတောင်မှာပဲအကြိုက်ခံတာဆိုတော့တန်တယ်လေဟောအဲ့လိုမျိုးအဲဟုတ်တယ် brand တွေတစ်ခါကြကြိုက်တယ်တစ်ခါကြတယ်ဒီခန္ဓာပုံမှာဝတ်မဲ့ဝတ်ဆောင်ကြဝတ်ဆောင်ကြတော့ brand ကိုတိတ်မကြိုက်ဘူးဟိုဟိုရဟိုဟာပေါ့နော်ဒီဇိုင်နာမိတ်ကိုပို့ပြီးတော့ကြိုက်တယ်အဲဟိုကြံတဲ့ဟာကြီးကြတော့မျက်မှန်နဲ့အိတ်ကိုကြ branded ကိုကြိုက်တယ်ဒီနေ့ဝေးလာတဲ့ fashion ကဒါကျွန်တော်ဒီ coat ပေါ့နော်ဒီ coat ကတော့ကျွန်တော်ဒီဒီဇိုင်နာပေါ့နော်ဒီဇိုင်နာကိုယ်တိုင်ချုပ်ပေးတာဒီထိုင်းနိုင်ငံဒီဇိုင်နာပေါ့နော်ဟို luxury form ပေါ့နော်သူကနေပြီးတော့ကျွန်တော်တို့အဲချုပ်ပေးတာချုပ်ခါကတော့ကျွန်တော်ဒေါ်လာ500ပေးရတယ်ဒါအစဘုံမပါသေးဘူးပေါ့နော်အစကကြတော့သူကမကြေတဲ့အစမိဘတိုက်ဆရာမလို့ဘူးဘယ်လောက်ကြောင်ထိုးထားတာမိဘတိုက်ဆရာမလို့တဲ့အစပေါ့နော်အဲပြန်ပြီးတော့ဟိုလောက်ဆရာမလို့တဲ့အစအဲ့အစကိုတုံးထားတာဆိုတော့ raw material တွေကောင်းတယ် twin မှာခံတဲ့အစဆိုတော့ကောင်းတယ်ပေါ့နော်အဲ့လိုတုံးထားတဲ့အစဖြစ်တယ် fit ခန္ဓာကိုယ်ဝတ်လိုက်တာနဲ့ fitting ကြရပေါ့နော်အဲ့လိုမျိုးအဲကျွန်တော်တစ်ခါတွေ့ပြီဆိုရင်တော့ချုပ်ခအဲ့လိုမျိုးဆိုရင်ဝတ်ဆောင်ဖို့ဆိုရင်တော့အဲဒေါ်လာအဲ့ဟိုဟာပေါ့ချုပ်ခ900ဆိုရင်သူအစဖို့တဲ့စတိကကိုကို900လောက်1000လောက်သွားကြရပေါ့နော်အဲ့တော့ကတော့အဲ့တော့ကတော့ကျွန်တော်ဒီ5ဆုံ6ဆုံတစ်ခါတပွဲစားအတွက်ကျွန်တော်စွတ်စွတ်ပြီးချုပ်ချုပ်ထားပေးလိုက်တာထုတ်မဝင်ဖြစ်ဘူးပေါ့တိမ့်တိမ့်ထားတာအခုဆိုရင်ဒါခန္ဓာကိုယ်ပိန်သွားတာနည်းနည်းလေးတော့ချောင်သွားအင်းတော့နည်းနည်းလေးဝါတယ်အခုကခန္ဓာကိုယ်ကဆော့ထားတာဆိုတော့လေတိရပလားလှကျင်တော့ဆော့ရတာပေါ့အဲခုခေတ်ဆိုရင်ဒေါ်လာ1000ဆိုရင်1000ဆိုရင် reach ဆိုရင်ကျွန်တော်ဟိုကတော့သွားကြမှာပေါ့အဲခုခေတ်ပေါက်သေးလားအစိုးရပေါက်သေးလားနှစ်မျိုးရှိရပါတော့ဝင်းချင်းဆိုရင်ကျွန်တော်ဟိုကတော့သွားကြမှာပေါ့အဲအဲ့ဒီဆိုရင်ခန္ဓာဒေါ်လာ1000ဆိုရင်ကျွန်တော်အဲ28သိန်း25သိန်းတော့သွားကြမှာပေါ့ဟုတ်ဒါအခုပေါက်ဈေးပေါ့အရင်တော့ဆိုရင်တော့အဲ့ဈေးမရှိပါဘူးလောကတရားဒါတော့တဘာဝမဟုတ်ဘူးပေါ့နော်အစ်စ်အဟို blue ပေါ့ blue ပေါ့နော် blue blue topaz ပေါ့နော်အစ်စ်ပေါ့လုတ်ပေးထားတာပါအဲ့ကောင်ကတော့15 20လောက်ရှိရဒီကြောက်တန်ဖိုးတင်ကို15 20လောက်တန်ပါဟုတ်ဒါကတော့ဒါကိုယ့်ရဲ့ဒါဟိုမျိုးရိုးပေါ့နော်ဒါကျွန်တော်ကချမ်းလုံလုံဆိုတော့လုံဆိုငကားလေငကားဆိုဒီမှာငကားလက်ကောက်ပေါ့နော်ငကားလက်ကောက်ကလေးကိုစောင့်ထားတာပေါ့ဟောဒါအဆောင်သဘောမျိုးတွေစောင့်ထားတာဟိုကိုယ့်ရဲ့လက်လာပါကောင်းဟိုအဲ့လိုမျိုးတွေဖြစ်အောင်ဆိုပြီးတော့ကျွန်တော်ကချမ်းလုံဆိုတော့လုံဆိုတော့ဒါငကားလေငကားမျိုးလေဆိုငကားလေးစောင့်ထားပေးတာဟောဒါတော့ငွေရ90ပေါ့နော်ဒါတော့ကပယ်ဝတ်ထားတဲ့ဟာလေးပါဟောကပယ်ဝတ်ထားတာဟာဒါကြတော့ဒါအင်္ဂါသားဆိုတော့တန်နာကြောက်ကလေးကိုစောင့်ထားဒါတော့ကြောက်စိမ့်ပေါ့ကြောက်စိမ့်ကအပေါ်ကကြောက်ကတံပိုးရှိရပါတယ်အောက်ကတော့ဟိုဟာဖြစ်ဖြစ်တလောက်မဟုတ်ဘူးပေါ်ကကြောက်ကတံပိုးကြီးတာဒီကြောက်တွေလည်းနည်းနည်းစိတ်ဝင်စားဒါကြောက်သူရောင်ပေါ့နော်သူရောင်ကြောက်လူချစ်လူခဲနဲမှကြောက်လို့အဲ့လိုလုပ်ပေးထားအဲဒီကောင်ကကြောက်မြအစ်စ်တဘာဝမိုးကုတ်တွေကိုကိုယ်နိုင်ငံထွက်တဲ့ကြောက်တွေကိုရန်စိတ်ဝင်စားရချစ်လဲချစ်တယ်တံပိုးထားတယ်တတ်နိုင်တော့စုစားရစုပြီးတော့ဘယ်လိုခေါ်မလဲတနေ့ကျဖျားတဲရင်လေဟိုထဲ့ပြီးတော့ဟိုဖျားမှစဉ်းစားထားစီပြစ်မယ်လို့စဉ်းစားထားလားအဲ့လိုမျိုးအဲ့ကြောင့်မလို့စုဖြစ်တာဒါတွေကအဲ့လိုမျိုးစီးပွားဖြစ်ပြန်ပြီးတော့လုပ်ဖို့လည်းမဟုတ်ဘူးပြန်ရောင်းဖို့လည်းအစီအစဉ်မရှိဘူးအဲ့လိုကိုဖျားတဲလို့လှူနိုင်တဲ့ချိန်ကြရင်ဖျားတဲတဲ့ချိန်ကြရင်ဒီကြောက်တေတရားတွေအကုန်လုံးထည့်ပြီးတော့လေလှူပြီးတော့လေအဲကိုဟိုဒါမှတ်တမ်းတင်တဲ့သာသနာပြုအောင်ဆိုပြီးတော့ရည်ရချက်ကလေးနဲ့ကြောက်တေစုတာအများကြီးပဲအဲ့လိုမျိုးလေးဟာဟုတ်တယ်ကြိုက်တယ်ဘာလို့လဲကိုနိုင်ငံထွက်တဲ့တွင်ထက်တွေကြည့်ရင်လေအရန်တန်မှုကြီးရဲ့တရားနိုင်ငံသားကိုရောက်သွားရင်ဈေးတွေအရန်ကြီးရဒါပေမဲ့အခုကဈေးပေါ်ပေါ်တွေနဲ့ပါသွားတဲ့ခါကျနှစ်မျိုးရယ်ပေါ့နော်အဲ့လိုမျိုးလေးကြောက်အတိကစီဝါဖြစ်မဟုတ်ဘူးဘောကလှူဖို့ပဲလှူဖို့ဖျားတဲ့ရင်လှူဖို့လို့ဆုထားပြီအဲ့ဒါကျွန်တော်ဒါအမှန်ကန်ဆုံးပေါ့နော်ဟောရှိတယ်ရှိတယ်အများကြီးပဲဘုံနဲ့ဆုထားဟိုအဲကြောက်တေးကြီးပဲဆုထားတာဝါသနာပါလို့တော့ကြောက်စိမ့်စိကြောက်စိမ့်နေအဲ့လိုမြများပြမများဆိုပြမများလေးတွေအဲ့လိုမျိုးလေးတွေပေါ့နော်ဆုထားတာဟိုမြဆိုလည်းမြကိုယ်စီမှာမရှိရကြောက်ဆိုမရှိသလောက်
ဟိုကိုမြန်မာနိုင်ငံမှာရှိတဲ့အတွင်းထွက်ထဲမှာမရှိတဲ့လောက်ကြောက်ပဲကွာတေးတေးတေးမွားမွားလေးရမှာစာဆုထားဝါသနာပါတယ်ကြောက်တယ်မြင်မနေနိုင်ဘူးမြန်လုံးကတန်ဖိုးကတော့အများ200ပေါင်ဝင်းကျင်150အလောက်ထားရတယ်ရှိပါတယ်ဟုတ်ဟုတ်အဲ960လောက်တော့ရှိမှထင်တယ်အဲ့တည်းမရောမကောက်ဘူးဒါအရင်တော့ဝယ်ဈေးတွေပေါ့နော်အခုဆိုရင်တော့ဈေးတွေကရန်ကြီးသွားပြီလေကျွန်တော်ကမတ်တော့မမတ်မိရောဟိုဖျားတဲ့တခါလဲကျွန်တော်စဉ်းစားထားတဲ့ပုံစံလေးပေါ့နော်အဲ့လိုမှမှလှမဲဆိုပြီးတော့စိတ်ထဲမှာကူပြီးတော့ဆူထားတာတခါမှလည်းထုတ်မဝေဘူးပါဘူးဒီနေ့မှစိတ်ကူပေါက်လို့ဝေလိုက်တာဟုတ်တယ်ဟုတ်တယ်ဖះတဲ့ဘူးအဓိကကိုနောက်ကဘာမှမပါတာဒီဘွားမှာကိုကုတုလောက်ခဲမှာနောက်ဘွားကိုပါမှာကိုမှတ်တမ်းတင်တဲ့ဟာတွေကဖះတဲ့ထားပြီဆိုရင်ဒီကြောက်ကလေးနဲ့ဖះတဲ့ထားတတ်ဖို့ကြီးတော့အဲနောက်လောက်နာသားရည်လည်းကုတုရပါဘောနော်အဲ့လိုသဘောလေးပါကြောက်ကကြောက်ကိုကိုတိုင်းနားလဲတာအဲကြောက်တစ်ခုကိုဘယ်လောက်ထိကောင်းလဲမကောင်းဘူးအည်သွေးဘယ်လောက်ထိကြောက်ဆက်လားမဆက်လားအဲ့ဒါကြီးကလည်းကျွန်တော်ကနင်းနေနားလဲတာနားလဲတာဖြစ်တဲ့အတွက်ကြောင့်ကြောက်စင်းဆိုရင်လည်းကြောက်စင်းကိုနားလဲတယ်ဗရမားဆိုလည်းဗရမားအည်သွေးဘယ်လောက်ထိကောင်းနိုင်မလဲကြောက်တစ်ခုကိုကင်လိုက်တာနဲ့ဒါအတူလားအစ်လားဆိုတော့ကျွန်တော်ခွဲတတ်တယ်အဲ့လိုမျိုးအယောင်သွင်းထားတဲ့ကြောက်လားမီးဖုတ်ထားတဲ့ကြောက်လားတကယ်လို့ဟိုတဘာဝကြောက်မဟုတ်ရင်လည်းကျွန်တော်သိတယ်အဲ့လိုမျိုးကျွန်တော်တို့ကကြောက်ကိုလိလာထားတာလိလာထားတာဝါသနာပါတဲ့ခါကျတော့အဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့ဆရာတွေဒီကနေပြောတဆင့်အဲကြောက်လောကဆရာဟိုဒီရတိပေါ့စစ်ပေါ့တော့ကိုလေးလာတယ်လေးလာပြီးတော့အဲ့လိုမျိုးစီးပူးထားတာပေါ့တော့ကိုကစပင်ညက်တဲ့အလုပ်ပဲရှိတာဆိုတော့အဲ့အလုပ်ကနေပြီးတော့ဟိုဝါသနာပါရာလေးပေါ့နော်ကို့မှာလည်းဝါသနာပါရာလေးရှိတာအဲ့ဒါတွေကလည်းဆွဲပြီးတော့ဟိုလုံရင်တန်းကျောက်အကြောင်းတွေကငငယ်ရောတိုင်းနားလဲတာအရဝါသနာပါအင်းရအမေရပေးထားတဲ့ကျောက်ဆိုတဲ့ဟိုတိတ်ထားတာလုံကအဲ့လိုဟိုကိုရဲ့မိဘအမွေနှစ်ကျောက်ကလေးဆိုလေအရန်နှမျောတာအဲ့လိုမျိုးကြည့်ပြီးတော့ကိုအမေပေးထားတာကို့အဖေတတ်မှုထားတာအဲ့လိုမျိုးလေးဆိုတတ်မှုထားရမယ်လေအဲ့လိုမျိုးလေးပါဟုတ်